COVID-19 ကာကွယ်ရန်ခိုကံအားကောင်းမှုလိုပါတယ်ကိုကံအားကောင်းခြင်းက COVID-19 ပါဝင်ရောဂါတော်တော်များများကိုကာကွယ်နိုင်ပါတယ်။ဒါကြောင့်ကိုကံအားကောင်းစေဖို့အာဟာရပြည့်ဝအောင်စားသုံးပါ။အေးအေးဝအောင်အိပ်ပါ။ရေများများတောက်ပါလေးချိန်ခန့်လုပ်ပါ။စိတ်ဖြည့်ဆည်းမှုကင်အောင်နေပါ။မင်္ဂလာပါ။ COVID-19 အဖြစ်များနေတဲ့ရန်ကုန်တိုင်းဒေသကြီးအတွင်းထဲမှာကုတရေးပိုင်းနဲ့ပတ်သက်ပြီးတော့ပါဝင်ကူညီဆောင်ရွက်ပေးနိုင်ရန်အတွက်ကရားပြည်နယ်ထဲကတူနာပြု20ဦးပါဝင်တဲ့ volunteer အဖွဲ့တစ်ဖွဲ့ရန်ကုန်ကိုတွားရောက်နေပြီဖြစ်ပါတယ်။အဲ့ဒီ volunteer အဖွဲ့ကိုရွေးချယ်ရမှာတော့မဲစနစ်နဲ့ရွေးချယ်ခဲ့တယ်လို့အခုလိုမျိုးပြောပြထားပါတယ်။အခုချိန်မှာကိုဗစ်ကဒုတိယလှိုင်းကဟိုနင်ပေါ်တော့အများဆုံးဖြစ်ပွားနေတဲ့ရန်ကုန်တိုင်းမှာအများဆုံးဖြစ်ပွားနေပါတယ်။ဖြစ်ပွားတဲ့ထက်ကနေအဲဒီကောင်ရန်ကုန်တိုင်းမှာရှိတဲ့ကျန်းမာရေးဝန်ထမ်းတွေကကျွန်တော်တို့အခုတစ်လလောက်ကြာသွားတဲ့အခါကျတော့နည်းနည်းလေးနော်တချို့တွေလည်း quarantine ဝင်ရတဲ့တွေရှိတယ်။အဲဒီကကျတော့တို့တွေပြင်ပန်းတာကိုဒီကနေပြီးတော့ကျွန်တော်တို့ပြန်နေပြီးနေအသီးသီးကနေဒီတူနာပြုလုပ်ငန်းเนาะကျမကြီးဆောင်ရှောင်းမှုပေးဖို့ဆေးရုံနေမှာတာဝန်ထမ်းဆောင်ဖို့အတွက်ကျမကြီးနဲ့အားသာဝန်ကြီးဌာနနဲ့လှမ်းပြီးတော့ဒီနေ့တိုင်းတော်တော်များများကိုလှမ်းပြီးတော့အကြောင်းကြားပါတယ် volunteer လုပ်လို့တဲ့လူတွေရှိရင်အကြောင်းကြားပြပါဆိုတော့ volunteer တော့အကုန်လုံး20လုံးတော့မပြည့်ဘူးမပြည့်တဲ့အခါကျတော့ဆေးရုံကြီးမှာရှိတဲ့တူနာပြု volunteer တော့ကျွန်တော်9ယောက်လောက်ရပါတယ်ကျမကြီးနဲ့အားသာဝန်ကြီးဌာနအကူအညီတောင်းတဲ့အခါမှာလိုအပ်တဲ့အတွက်ကြောင့်မလို့တွားရောက်အကူအညီပေးဖို့ကျွန်တော်အနေနဲ့သူတို့ကိုစီယုံတိုက်တွန်းပြီးတော့မနေ့ကပဲပြောဆိုပြီးဒီနေ့လွှတ်တာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာတူနာပြုအမျိုးသမီး19ဦးဖြစ်ပါတယ်ယောက်ျားလေးက2ဦးပါစုစုပေါင်း20ပါကျွန်တော်တို့ကင်ရပြည်နယ်မှာစုစုပေါင်းတူနာပြုကအခုကျွန်တော်လွှတ်လိုက်တဲ့လိုက်ကောပြည်သူစေယုံကြီးက10ဦးပါတခြားမျိုးနယ်စေယုံနေရာနေပြီးတော့မျိုးနယ်ဟောနော်5မျိုးနယ်ကနေ2မျိုးနယ်လေး2ဦးနဲ့စုစုပေါင်း20ဦးလွှတ်တဲ့အခါကျတော့လိုက်ကောပြည်သူစေယုံမှာတူနာပြုအားလုံး250လောက်ရှိပါတယ်10ဦးပဲလွှတ်တာဆိုတော့ဘာမှဟိုကျွန်တော်တို့စီမှာဟိုလက်ဟာစရာမရှိပါဘူးညကျွန်တော်တို့ကရားပြည်နေဟိုအင်းကျမကြီးဆောင်ရှောက်မှုပေးတဲ့ဝန်ထမ်းအင်အားနဲ့ဆိုရင်တော့လက်ရမှုမရှိပါဘူးကျမကြီးနဲ့ကျမကြီးတောင်းထမ်းဆောင်တဲ့လူတွေဒါသည်ကျမကြီးရှေ့တန်းစစ်မြေပြင်မှာပဲတကယ်တကယ်ကြတော့ဒီပိုးမွားတွေနဲ့စစ်တိုက်ဖို့တဲ့သွားတာသူတို့လည်းဒီရသွားတဲ့အခါမှာကျွန်တော်တို့မနေရတော့သူတို့ပထမအဆုံးပေးတယ်ဆိုခွန်အားပေါ့ကျမကြီးဆောင်ရှောက်မှုပေးဖို့အတွက်သူတို့တွေဘာမှလည်းအားမငယ်ဘူးကိုယ့်ရမှာရှိတဲ့ကိုတမ်းမီတဲ့မှာရှိတဲ့ကုလူမီတွေကိုညီဘပထမဆုံးခွန်အားပေးတာပေါ့ပြီးရင်ဒါတော့ကျွန်တော်ပါဝင်လိုက်ကောပြည်သူစေယုံအုပ်ကြီးတူနာပြုအုပ်ကြီးနော်တန်းတဲ့ခါတူနာပြုကျောင်းအုပ်ကြီးဒီမှာရှိတဲ့တူနာပြုအကြီးတွေကနေသူတို့ကိုခွန်အားပေးတယ်ပြီးတဲ့ခါမှာနောက်တစ်ခါကျတော့ကျွန်တော်တို့တွေကသူတို့တွေဂျိုမာနေတဲ့ထိုင်တဲ့ခါမှာသုံးမှုနော်ကျွန်တော်ကတူနာမြန်မာနိုင်ငံတူနာပြုနဲ့တာဖွာအသင်းကိုစေယုံကြီးရောသူတို့မြို့နယ်တည်တည်မှာရှိတဲ့ကျမ်းမာရေးနဲ့ကုသရေးဦးစီးဌာနမှူးတွေကရောသူတို့တွေကိုသုံးဖို့အတွက်ကိုငွေကြေးထောက်ပံ့လည်းပေးပါတယ်နောက်တစ်ခါကျတော့စားစရာတွေလည်းထည့်ပြီးတော့အားလုံးစုပြီးကျန်တဲ့တငယ်ချင်းပေါင်းတဲ့နေရာဝိုင်းဝန်းပြီးတော့ကူညီပံ့ပိုးပေးလိုက်ကြပါတယ်ခင်ဗျာရန်ကုန်မှာကူညီဆောင်ရွက်ပေးဖို့အတွက်အခုလိုရွေးချယ်ခံရတဲ့တူနာပြု volunteer အဖွဲ့ကိုဦးဆောင်မဲ့လွယ်ကောပြည်သူစေုံကြီးမှတူနာပြုဆရာမကြီးဒေါ်မေရီကတော့သူတို့ကိုအခြားသူတွေကဝိုင်းဝန်းပြီးတော့အားပေးတဲ့အတွက်ကြောင့်မလို့အားတက်မိတယ်လို့လည်းအခုလိုမျိုးပြောပြထားပါတယ်အဲဗလာပြည်သူလူထုတွေကလည်းကျမကိုဝိုင်းပြီးတော့စိတ်ဓာတ်ခွန်အားနဲ့အားပေးကြတယ်ဗောနော်အားပေးကြတယ်မတီးတဲ့လူရောတီးတဲ့လူရော Facebook ကနေအားပေးကြတယ်အဲလောက်ပေါ်ကင်ဖက်တွေကလည်းလာပြီးတော့ဟိုမုတ်တမျိုးရေတမျိုးမုတ်ဖိုးတမျိုးဗောနော်ဖုန်းပေးတမျိုးဗောတချို့ဆိုကျမ Facebook ပေါ်ကနေတော့မတီးဘူး Facebook friend ကနေပြီးတော့ကျမကိုဖုန်းပေးထည့်ပေးပြီးတော့ဟို fighting လောက်ကြတယ်ဗောအဲ့ခါကျတော့ကျမတို့တော်တော်အားရှိရပါတယ်ကျမရေဝန်ထမ်းအနေနဲ့ဆိုတော့ကျမတို့ကတူနာပြုအလုပ်ကိုလုပ်တာပါပဲအမေစိတ်ကိုဘယ်လိုပြင်ဆင်ထားလဲဆိုတော့ကျမတို့အားလုံးကအဆုံးထိစဉ်းစားထားပြီးသားပါပဲအဆုံးထိစဉ်းစားထားတယ်ပေါ့နော်ကျမတို့ဆုံးဖြတ်ချက်ကတော့အထွေထူးတော့မရှိပါဘူးဒါပေမဲ့လည်းအဲ့ဒီမှာတကယ်လိုအပ်နေပြီပေါ့နော်တကယ်လိုအပ်နေတယ်ဆိုတဲ့အခါကျတော့ကျမတို့ရဲ့လှုပ်အားကိုတိုင်းပြည်အတွက်လှူချင်တဲ့တစ်ခုထဲပါပဲကျန်တာဘာမှထူးထွေးခံစားချက်မရှိဘူးကျမကအထူးသဖြင့်ပြောချင်တယ်ပေါ့နော်ဟိုတနိုင်ငံလုံးပေါ့ကရပီနေပဲမဟုတ်တနိုင်ငံလုံးကဒီတူလူတူတွေကနိုင်ငံတော်ရဲ့လမ်းညွှန်မှုကျမရေးဝန်ကြီးဌာနရဲ့စည်းကမ်းအခအလျော်စွာအရေးပေါ်ထုတ်ပြန်တဲ့စည်းကမ်းတွေအားလုံးကိုတသွေးမသိလိုက်နာခြင်းအဖြစ်ဒီကျမတို့ဝိုင်းဝန်းပြီးတော့ကကာလာတစ်ခုကိုကြော်လာချင်တယ်ပေါ့နော်ဒါကျွန်တော်ကျမတို့ကိုအားပေးချင်တယ်ဆိုလို့ရှိရင်အားလုံးဒီစည်းကမ်းလေးတွေကိုလိုက်နာကြပါလို့ပြောချင်တယ်မ
မြန်မာနိုင်ငံမှာလက်ရှိအနေအထားအရကိုဗစ်-19အများဆုံးကူးစက်ခံရတဲ့ဒေတာကတော့ရန်ကုန်တိုင်းဒေတာကြီးဖြစ်တဲ့အတွက်ကြောင့်မလို့အခြားတိုင်းဒေတာကြီးနဲ့ပြည်နယ်တွေကကျန်းမာရေးဝန်ထမ်းတွေဟာအခုလိုမျိုးတောက်ရောက်ပြီးတော့ကူညီပြီးတော့အားပြည့်နေကြတာပဲဖြစ်ပါတယ်။အခုသတင်းကိုတော့စံဖြိုးထွန်းကပေးပို့ထားတာဖြစ်ပါတယ်။ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ။